နာမည်ကြီးတရုတ်ဟင်းတစ်ခုဖြစ်တဲ့ကောမောင်လေးကြော်ချက်မယ်နော်ကြက်သားတွေကိုခုလိုအတုံးလေးတွေလီးထားပါမယ်ကြက်သားနဲ့တွဲကြော်ဖို့ကြက်သွန်ဒီနှလုံးကိုခုလိုလေးချမ်းချမ်းထားပါမယ်ပြီးတော့ကြက်သွန်မိန်းနဲ့မုံလာဥနီထည့်ပါမယ်ငရုတ်သီးချောင်းနဲ့ဂျင်းလည်းထည့်မယ်နော်ကျွန်တော်စီမှာဒီအိုစီတွေရှိလို့ထည့်ကြော်ပါမယ်ခေါ်ရည်ဖြော်ဖို့အတွက်ပြောင်းမုံမုံလက်ဖက်ရည်စွန်း2စွန်းလောက်သုံးပါမယ်ချက်သားတွေကိုပဲငံပြားရည်အကြီးနဲ့ပဲငံပြားရည်အချိုးအပြစ်ထည့်ပြီးတော့နှက်ထားပါမယ်တကယ်လို့ပဲငံပြားရည်အချိုးအပြစ်မရှိဘူးဆိုရင်ခဏနေချက်သားကိုစီနဲ့ကြော်တဲ့အချိန်မှာစီပူတဲ့ကိုတကြားတစ်စွန်းလောက်ထည့်ပြီးတော့ကြော်လို့ရပါတယ်ပြီးတော့တရုတ်မဆလာ5 spices powder ထည့်ပါမယ်တကယ်လို့တရုတ်မဆလာမရှိဘူးဆိုရင်ငရုတ်ကောင်းမုံပဲထည့်ပါနော်ချက်သားတွေကိုစီနဲ့80ရာခိုင်နှုန်းလောက်ပဲအရင်ကျအောင်ကြော်ထားပါဘာလို့လဲဆိုတော့ခဏနေတခြားဟာတွေနဲ့လည်းထပ်ပြီးကြော်အောင်မှာမို့လို့ပါခုနကချက်သားနဲ့တဲ့အချိန်မှာပဲငယ်မြားကြီးအချိုထည့်မထားဘူးဆိုရင်အခုချက်သားကြော်တဲ့အချိန်မှာစီပူတဲ့ကိုတကြားအစုံတစ်စုံလောက်ထည့်ပေးဖို့လိုပါတယ်ကုန်းမောင်ကြီးကြော်ဆိုတာချက်သားအရာအောင်ညိုညိုလေးဖြစ်နေမှကြည့်လို့လာပါတယ်ပြီးတော့အချိုရတာပါဖို့လည်းလိုပါတယ်ကျွန်တော်ရဲ့ channel ကို subscribe မလုပ်ထားသေးရင် subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်